လာတဲ့ပြုံးလေးနဲ့ငါခွေရိုင်လေငါခွေရိုင်လေငါခွေရိုင်လေတော့ဖူးမချိုးစားတော့ခွေမင်းရဲ့အတွက်ဆုံးငါရှုံးမှာပါဘိုးတော့ငါကြားခဲ့ဘူးတဲ့ချစ်ကောင်မီလို့ပူလောင်နေတယ်တွေ့မှာအဲ့ဒီစကားတွေမယုံတော့ဘူးငါဖျားဟောလဲရှိတာပဲမုံတရားထမ်းမြစ်တာပဲဘွားကြဖို့ဟောခဲ့သေးတာပဲဘာကြောင့်မို့ငါကိုကွယ်မင်းလေးခုမုံချင်းလဲမဆောင်ကြည့်တော့မထုံနဲ့ကြောက်ပါတယ်ကဲဆိုရင်So yeah, yeah.